ပြစ်မှုနဲ့ပြစ်ဒဏ်တကားကိုဖွင့်လိုက်ရင်နောက်ထပ်တကားတွေတွေ့ရအောင်မလို့တကားကိုပြန်ပိတ်ထားလိုက်ရမလားသွေးကြောင်မှုတွေကလှောင်အိမ်ထဲတွန်းပို့နေလေရဲ့ကိုနဲ့ဘာမှမဆိုင်တဲ့အဆောက်အုံတွေအလဲမှာနေထိုင်ကိုဝယ်မစည်းနိုင်တဲ့ကားတွေကိုငေးမောကိုဘလို့မှမပတ်သက်နိုင်တဲ့မိန်းမလတွေအကြောင်းကိုတွေးတောမောလိုက်တာပြည့်ရည်တစ်ခွက်နဲ့ပဲမျောချရမလားရင်ထဲမှာတစ်ဆုပ်နေတယ်တရားတွေအများကြီးတွေးခဲ့ပေမဲ့တရားမရနိုင်သေးတဲ့အကုသိုလ်အဆိုင်ခဲကြီးဒါမှမဟုတ်အမားတွေကိုစုထုတ်ထားတဲ့အထုပ်တစ်ထုပ်တခါမှအရေးမလုပ်ခဲ့တဲ့ကိစ္စတွေအတွက်ခုကြမှာအထိတ်တလန့်ကွေးထားတဲ့လက်ကိုတော့မဆန်ရဲပြစ်ဒဏ်ကိုမေ့လျော့နေတဲ့တရက်ခန့်တယောက်ကိုခွင့်လွှတ်ပါလှသန်း